နီချီဝါအလုံးမဲမင်္ဂလာပါကျမကလောလောဆယ် N5 တင်ဖို့အတွက်ကိုအခြေခံဟိရာကနာစာလုံးကိုတင်ပေးနေရပါဒါမဲ့ N4 လေးလာတဲ့သူတွေရှိတဲ့အတွက်ကြောင့် N4 သမားတွေအတွက်လည်းတင်ပေးသွားမှာပါ N5 နဲ့ N4 ကိုအလဲစီတင်ပေးသွားမှာဖြစ်ပါအောက်ကမင်းနာနိုနီဟွန်ဂိုသုံးပါတယ် N4 ကမင်းနာနိုနီဟွန်ဂိုရှိုကျူနီပါ N5 ကမင်းနာနိုနီဟွန်ဂိုရှိုပါတယ်အတူတူလေးလာဖို့ဖိတ်ခေါ်ပါတယ် N4 ကလက်ဆန်26ကနေစပါတယ် N5 ကလက်ဆန်1ကနေ25ထိဖြစ်ပါတယ် N4 ရဲ့ lesson အစက26ဖြစ်ပါတယ်။ဒါက lesson 26မှာပါတဲ့ဝေါ်ဟာရတွေကိုစုထားပေးတာပါ။ Mimas ဒီခန်းကြီးနဲ့ဆိုရင်ကြည်သည်ဒီခန်းကြီး Mimas ကြတော့ဆရာဝန်ကလူနာကိုကြည်တယ်ဆိုတဲ့အဓိပ္ပာယ်ရပါတယ်။ Sagashimasuရှာဖွေသည်အခုရဲမတ်အချိန်ကိုသုံးတဲ့အချိန်မှာနိလိုက်ပါတယ်အနောက်မှာအခုရဲမတ်နောက်ကြသည်ဂျီကန်နိအခုရဲမတ်နောက်ကြသည်မာနီယိုင်မတ်မီသည်အချိန်နဲ့တွဲသုံးတဲ့အချိန်မှာအချိန်ရဲ့အနောက်မှာနိလိုက်ပါတယ်ဂျီကန်နိမာနီယိုင်မတ်ဒါလေးကိုဂယုဆိုင်စေခြင်းနဲ့ချိန်မီတယ်ယာရီမတ်ယာရီမတ်ကြတော့ပြုလုပ်သည်ပေါ့နော်ရှီမတ်တဲ့တစ်စနေနဲ့စကလုံးဖြစ်ပါတယ်ဟီရိုအီမတ်ကောက်သည်ကြတဲ့ပစ္စည်းကိုကောက်တာကိုဟီရိုအီမတ်နန်လာကူရှီမတ်ဆက်သွဲသည်ဒီပုံကဤခန္ဓာကိုယ်အခြေအနေနေလို့ကောင်းတယ်ဆိုရင်ခိပုံကဤနေလို့မကောင်းဘူးဆိုရင်ခိပုံကဝါရိခန္ဓာကိုယ်ရဲ့အခြေအနေကိုပြောတဲ့အချိန်မှာသုံးပါတယ်ဝန်ဒိုကိုက်ဝန်ဒိုကိုက်အာကစားပွဲပါဘုံအိုဒိုရီအိုဒိုရီဆိုတာကအကဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ကတယ်ပေါ့နော်ဘုံဆိုတာကြတော့ဒီဂျပန်ရိုးရာသေးသွားတဲ့လူတွေရဲ့ဝိညာဉ်တွေကိုသူတို့ကနှစ်သိမ့်ပေးတဲ့ပွဲရှိရဲ့အဲ့လိုပွဲမှာကတဲ့အကကိုဘုံအိုဒိုရီလို့ခေါ်တယ်ဖရီမာကက်တိုဖရီမာကက်တိုဒါကြတော့ဖရီမာကက်ပါအဟောင်းစေးလို့ကျွန်မအလွယ်တကူပါတာပြန်ထားတယ်ပေါ့နော်လူတိုင်းကိုယ်အိမ်မှာရှိတဲ့ပစ္စည်းအဟောင်းတွေကိုဒီဖရီမာကက်မှာယူလာပြီးမှဈေးပေါ်ပေါ်နဲ့ရောင်းတယ်ပစ္စည်းချင်းလဲလှယ်တယ်အဲ့လိုဈေးကို free market တို့လို့ခေါ်တယ်ဘာရှော့နေရာ volunteer prahita volunteer စိုင်းဟုပစံအိတ်ဂොမိအမိုင်ကိုကိုင်ဂီဂျီတို့ကိုကိုင်ဂီဂျီတို့တော်တော်ယုံပါလီမန်ယုံပါဟေဂျီတ်စ်ကြားရဲ့ပေါ့နော်တင်းလာနေတောက်ကြထီကိုဟေဂျီစုလို့ခေါ်တယ် sorry နောက်တစ်မျက်နှာသွားပါမယ်ဆိုင်ဟုကနေပြန်စမယ်နော်ဆိုင်ဟုပစံအိတ်ပါဂොမိအမှတ်ကိုကိုင်ဂီချီတိုလွတ်တော်ယုံပါလီမန်ယုံဟေဂျီစုကြားရက်ပေါ့နော်တင်းလာနေတောက်ကြထီကိုဟေဂျီစုလို့ခေါ်တယ်ဘန်ဘန်ဆိုတာကဒီဂျပန်စကားမှာဖြစ်ဖြစ်မြန်မာစကားမှာဖြစ်ဖြစ်ဒေရာကိုလိုက်ပြီးမှသူ့ရဲ့အတန်ပေါ့နော်အတန်ပြောပြောပုံပြောနီးအတန်ဟန်ကွဲတာပေါ့နော်အဲ့လိုမျိုးကိုဘန်လို့ခေါ်တယ်ဂျပန်မှာဆိုရင်โตเกียวอ่ะပြောတဲ့စကားနဲ့โอซาก้าอ่ะပြောတဲ့စကားနဲ့လေတန်ချင်းမတူဘူးပေါ့เนาะအဲ့တော့โอซาก้าဘန်โอซาก้าလေတန်โอซาก้าဒေသစကားโตเกียวဘန်โตเกียวစကားအဲ့အဲ့လိုပေါ့เนาะဟွန်
တို့နောက်မှပဲသူနဲ့အတိတ်ပဲတူတာစူဂီနိုဇွိဘွတော်တော်လေးချိုကူဆက်စုဒိုင်ရိုက်ပေါ့နော်ဂျာခံမလို့ပဲဒိုင်ရိုက်သူတဲ့မောဘယ်ချင်းဖြစ်ဖြစ်ဒိုကိုတဲ့မောဘယ်နေရာဖြစ်ဖြစ်ဒါရဲတဲ့မောဘသူဖြစ်ဖြစ်နန်တဲ့မောဘာဖြစ်ဖြစ်ခေါနာဒီလိုမျိုးကိုနေနဲ့လှမ်းနေဆိုရင်ဆောနာအဲ့ဒီလိုမျိုးအာနာပြောတဲ့လူနဲ့နားထောင်တဲ့လူနဲ့နှစ်ယောက်စလုံးနဲ့လှမ်းတဲ့နေရာမျိုးဆိုရင်အာနာအေဒိုယာစတိုအေဒိုယာစတိုဒီကောင်ကကြတော့အခန်း26မှာပါတဲ့စတိုဆိုင်ရဲ့နာမည်ပေါ့နော်အပြင်မှာရှိချင်မှာရှိမယ်ဒီစကလုံးတွေကခိုင်းဝပေါ့နော်လက်ဆန်26မှာပါတဲ့စကပြောထဲဟာဝဟာရတွေဖြစ်ပါတယ်ကတာဇူကီမတ်နီမိုတ်စုကကတာဇူကီမတ်ပစ္စည်းသိမ်းဆဲတာပေါ့နော်ဒါရှိမတ်ထုတ်သည်ဂိုမီယိုဒါရှိမတ်အမိုက်ကိုပစ်တယ်အမိုက်ကိုထုတ်တယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်ဒီမှာကျတော့သမထားတဲ့ရက်မှာအမိုက်ကိုပြစ်ရတယ်ပေါ့နော်အဲ့တော့ဂိုမီဟိုဒါရှိမတ်မိုယေရုဂိုမီလောင်ကျွမ်းနိုင်သောအမိုက်အိုကီဘာထားတဲ့နေရာပေါ့နော်ဂိုမီအိုကီဘာဆိုရင်အမိုက်ထားရာနေရာယိုကိုကိုရဲ့ဘေးနားပေါ့နော်ဘင်းဘင်းကျတော့ပလင်းနေခန့်ကျတော့တန်ဘူးအခွန်နေပေါ့နော်ဂတ်စုGuess ဒံဝေပေါ့နော်ခိုင်းရှပုံမနီအရှိမတခုခုပါရင်ဂိုင်းရှဖြစ်သွားတယ်ဥမာဖြင့်ဂဆုဂိုင်းရှဒီတိုင်းဆိုရင်ခိုင်းရှလို့သုံးတယ်အရှိမတခုခုနဲ့တွဲတယ်ဆိုရင်ခိုင်းရဂိုင်းဖြစ်သွားတယ်ပေါ့နော်ဂဆုဂိုင်းရှ Guess ကုံမနီအဲ့လိုပုံစံပေါ့နော်ပူချူအဂါတာသမဆောင်ရဲ့ယဉ်ကျေးအသုံးတော်ပေါ့နော်ကိုယ့်ရဲ့ customer တွေအထက်အရာရှိရေဆိုရင်သမဆိုမှသုံးတယ်ပေါ့နော်ကျူစင်အာဂါတာယင်ခိုဝိုက်ကြောက်တယ်ကျူစတေးရှင်အာဂါတာစခန်းစီဂိုင်းမတ်မာရေဝချူဟိုရှိအာဂါတာယင်မူコシデアキヒコだじゃろアガタインムやなんめジャパンアガタインムやなんめぼの1968くねまアガタてでインムやなんめぼのコシデアキヒコကြတော့ဒီ lesson 26မှာပါတဲ့ grammar အခြေခံလေးကို notes ထုတ်ထားတာပေါ့နော်သူကdesu ဆိုတဲ့ဟာကိုဒီ lesson 26မှာလေ့လာသွားမှာဖြစ်တယ်ဘော့ရဲ့普通形 iadjective na adjective noun ye tsu ke ma desu ka paung the ya bo no noun so yin pon man so yin noun ye tsu ke ya noun ma da lai de da ba me di desu ka ne twe de chain ja ro noun ye tsu ke ma da ma hou ba neနာလိုက်ပြီးမှနန်ဒက်စကာအဲ့တလိုမျိုးသုံးတယ်ဆိုတော့ဒက်စကာကိုဘယ်လိုမျိုးအခြေအနေမှာသုံးလဲဆိုရင်ကိုရှိရလူရဲ့အခြေအနေကိုကြည့်မှကိုမင်းမြန်ပြောဆိုတဲ့အချိန်မှာသုံးတယ်ပြီးရင်ဒီပြောတဲ့သူပေါ့နော်ဒက်စကာဆိုမှသုံးတဲ့လူရဲ့ဒီစိတ်ဝင်စားမှုသိချင်မှု
အံ့ဩမှုစိတ်ခံစားမှုပါတယ်ပေါ့နော်အဲဒီတိုင်းပြောရင်နားလျှောက်သွားမယ်အဲ့တော့လေ့ကျင့်ခန်းကိုကြည့်ပြီးမှရှင်းပြသွားမယ်ဆိုတော့အခြေခံစာကြောင်းကိုကြည့်ပြီးမှလေ့လာရအောင်行くんです。行かないんです。行ったんです。行かなかったんです。Play form は、です。そうまあ、ポンテラピッテ。行きます。行きません。行きました。行きませんでした。あら、Play form 表現、行く、行かない、行った、行かなかった。エディプレインフォーム、普通形ボの、プレインフォームは、です。ポンテチンピッテ。行くんです。とわれ、行かないんです。まとわぶ、行ったんです。とわけれ、行かなかったんです。まとわけぶ、ボの。時間はじゃあ、ボボの。時間はじゃあ、な adjective な adjective そういんな adjective や普通形ばのきれいなんですきれいじゃないんですきれいだったんですきれいじゃなかったんですなれまらぶなけれまらけぶ、ぼの。きれいなんです。きれいじゃないんです。きれいだったんです。きれいじゃなかったんです。続けてて、です。ぼんてらってて。E adjective ဆိုရင်လေ E adjective ရဲ့ plain form 普通形မှာ です ပေါင်းထည့်မယ်寒いんです。寒くないんです。寒かったんです。寒くなかったんです。ちゃんね、まちゃんぶ、ちゃんけれ、まちゃんけぶ。ဒီဘက်ကကြတော့ noun ဖြစ်တယ်。noun ဆိုရင် noun နဲ့ na adjective ဆိုရင် na ပေါင်းထည့်ပြီးမှ this ပေါင်းထည့်ရမှာဖြစ်တယ်病気なんです病気じゃないんです病気だったんです病気じゃなかったんですပြားတယ်မပြားဘူးပြားခဲ့တယ်မပြားခဲ့ဘူးဆိုတဲ့အဓိပ္ပာယ်ပေါ့နော်ဒီ普通形ပြောင်းတာကကြတော့ N5 မှာသင်ခဲ့မှာဖြစ်ပါတယ်チケットがいるんですかチケットがいりますかそうまあメーラーってチケットがいるんですかそうまあメーラーじゃろこうたーせいわんざーれぽんせんみょうぼのなまるだらー新しいパソコンを買ったんですか？コンピューターあてこう、植えけたら。とてば植えれピシーをこう、あたせいわんざれ、ぼの。誰にチョコレートをあげるんですか？ぶどうをチョコレートピーマーレ。だ、ティチンセイ、ピンピアレチェイマーぼの。誰にあげますか？そうあて。誰にチョコレートをあげるんですか？と見たら、ポビマ、レーナでこわまぼの。いつ日本へ来たんですか？ベロンアチパンをらけたれ。ナンバートーンを設置やん。どうして、ばあちゃん。どうして会社を休んだんですか？ほんまそういうアディルは、なれもしゅうぼの。あい、なれもしゅうやるは、なれちんじゃろ。ルリアセイワンザビ、みれぽんざんみゅうぼの。どうして会社を休んだんですか？ばあちゃん、コムニを
နားတာလေဖြေးလူကလည်းอืมですねပြန်ဖြေရပါတော့သမားကいたかったんですခေါင်းကိုက်လို့ပါどうしてエアコンをつけないんですかတအားပူတယ်ဒါပေမဲ့အဲကောင်မတုံးဆိုတော့ဒါလည်းစိတ်ဝင်စားစရာကောင်းတယ်ပေါ့နော်အဲအကြောင်းမေးရပေါ့နော်どうしてエアコンをつけないんですかဘာကြောင့်အဲကောင်မဖွင့်တာလဲ故障なんですပြက်နေရဆိုပြီးမှအဲ့လိုပေါ့နော်ဒီစိတ်ခံစားမှုထည့်ပြီးမှမေးတဲ့ချိန်မှာ plain form ပြောင်းပြီးမှ um ですかဖြေးလူကလည်း um です ਨੇ ဖြေးရပေါ့နော်လေးရကြတော့私は運動会に行きません。ကျွန်တော်အားကစားပွဲကိုမသွားဘူး。用事があるんです。ကိစ္စရှိလို့ပါ。ဆိုမှသူ့ရဲ့ reason ကို तू ကတေချာပြောပြခြင်းတဲ့အချိန်မှာ um です。plain form ပြောင်းပြီးမှ um です。ပေါ့နော်。私は運動会に行きません。ကျွန်တော်အားကစားပွဲကိုမသွားဘူး。都合が悪いんです。あちゃうも大さんぼの。ナバンガーあちゃろ。テーフォン。テーケーを表みま。いただけませんか。とみゃを倒そうでちぇいまぼの。リクエストろでちぇいま。こここう、ねんちゃびま。ぴょーでさかろんぴって。いただけませんか。うまぴん資料が欲しいんですが、送っていただけませんか。データ、さやさちゃん、要件で、ぽぴないまら。書き方がわからないんですが、教えていただけませんか。言い分言いになまれろば、てんぴないまら。ほの。နံပါတ်6ကကြတော့ပါကေးပေါ့နော်ထဖော်မှုပြောင်းပြီးမှလာအီဒက်စကာအတန်ညာတောင်းတဲ့ပုံစံမျိုးပေါ့နော်ဆာကူရာတိုင်းကကွေအီကီတိုင်းဒက်စကာဒိုကိုဒေအိုရီတာရာအီဒက်စကာဆာကူရာတက်ကတိုတိုသွားချင်တယ်ဘယ်နေရာမှာဆင်းရမလဲကင်ရှိုး忘れたんですが、どうしたらいいですか？ジャマイ甘感覚を目とわけて、ブロロウィンかおむれ、ぼの。今とく、てぃたやまが、シヤウィンが、ルナライン、どうしましたか？えどろべ見て、どうしたんですか？そびま、さっすら妙ぼの。さっすれそらて、ဟိုဒိုစတန်ဒက်စကာလို့မေးလိုက်လူနာသားစိတ်ပူသွားတယ်။ဘာလို့ဆိုဆရာဝန်ကလည်းဟိုစိတ်ခံစားချက်အပြည့်နဲ့မေးတဲ့ဟာဖြစ်တဲ့အတွက်ကြောင့်။အဲကြောင့်ဆရာဝန်ကတော့ဒိုစတန်ဒက်စကာအဲ့လိုမျိုးမတုံးဘူးပေါ့နော်။ဒိုရှိမရှိတာကပုံမှန်ရိုးရိုးပဲသုံးပါတယ်။အဲ့ဒါလေးကိုတတိထားစီချင်တယ်။ဒီ lesson 26မှာပါတဲ့ grammar အခြေခံနှစ်ခုပေါ့နော်စာကြောင်းနှစ်ခုဖြစ်တယ် noun ဆိုရင် none this ပြီးတော့ te form ပြောင်းပြီးမှ te itadakemasen ka ဆိုတဲ့ grammar ကိုသုံးပြီးမှ sentence နှစ်ကြောင်းပေါ့နော်လောက်ထားဖြစ်တယ် ashita kara ryoko nan des နောက်ပြန်နေစပြီးမှခီးသွားမှာပါいけばなを習いたいんですが、いい先生を紹介していただけませんか？ラパンアラセンチンを転入チェンで、かおねせやを迷せてないまら、ぼの。これがじゃろ、あめえぴい盆さんဖြစ်て。さなべさんは時々大阪弁を使いますね。わたなべさんて、တခါတရံ Osaka လေတန်နဲ့ပြောတယ်နော် Osaka ဒေတာအတုံးအနှုံးသုံးတယ်နော်ဆိုတဲ့ပုံစံမျိုးပေါ့နော် Osaka に住んでいたんですか
ဒီလို reason ရှိတဲ့အတွက်ကြောင့်သူကဒီလိုမေးရပါဘောနော်ဝါတာနာဘေဆန်တခါတလေအိုဆာကာလေတန်ကိုသုံးတယ်နော်အိုဆာကာမှာနေခဲ့တာလားဘောနော်ဆွန်ဒေတန်ですかအိုဆာကာမှာနေခဲ့ရလားအဲဖြေရလူကလည်းဂျူးကောဆိုင်မှာတဲ့အိုဆာကာနီဆွန်ဒေいました5နှစ်အထိအိုဆာကာမှာနေခဲ့ပါတယ်面白いデザインの靴ですね。どこで買ったんですか？ディマトゥリセンシエボノ。サインワザシアカウンデデザインネプナベノ。ベマウェケラレ。デザインアサイワンザロメヤボノ。どこで買いましたか？ロメヤモウェネ。どこで買ったんですか？デザインをサイワンザロメヤフィテ。エドヤストアで買いました。エドヤストサイマウェケバレスペインの靴です。スペイントパナピテ。ナンバー3どうして遅れたんですか？どうして遅れましたか？ロメロやれ。だびめあめなおまちゃれてやおぼの。てちゃれてやおがなおちゃれかじゃあつさんねぽんさんね。めらみょぼの。どうして遅れたんですか？バスが来なかったんです。バスがまだ来ろば。んですね、見ろ。んですね、便秘やぼの。よくカラオケに来ますか？めちゃかなカラオケをとわだら。いいえ、あまり行きません。へん、たいびもとわぶ。カラオケは好きじゃないんです。カラオケ、မကြိုက်ဘူးဒီမှာတတိထားရမှာကဝပေါ့နော်ပုံမှန်ဆိုရင် noun နဲ့ ski です嫌いですဒါမျိုးသုံးတဲ့အချိန်မှာကကိုသုံးတယ်ကာရာအိုကေက ski ですကာရာအိုကေက嫌いですဒါပေမဲ့ဒီမှာဝသုံးတာကြတော့ဒီကာရာအိုကေကိုအထူးပြုမှာပြောချင်တာပြီးတော့ ski じゃないんです。カラオケをမကြိုက်ဘူးဆိုတဲ့ဟာကိုဒီ karaoke ကိုအထူးပြုမှာပြောချင်တာဖြစ်တဲ့အတွက်ကြောင့် wa ကိုသုံးထားတာဖြစ်တယ်။ဒီနေရာလေးကိုတတိထားစီချင်တယ်။日本語でレポートを書いたんですが、ちょっと見ていただけませんか？ジャパンさんね、အစီရင်ခံစာကိုရေးထားတယ်။ခဏလေးကြည့်ပေးလို့ရမလား？いいですよ。だからテフォン変わりまていただけませんか？飛びないもらそれでいいべぼの。国会議事堂見学したいんですが、どうしたらいいですか？ロドヨンをレラ実習してね。ロロン顔もれ。直接行ったらいいですよ。ダイヤイとあるやれ。平日はいつでも見ることができます。ダイヤそういん、べあちいむそう、ちいないね。見ることができます。レインフォンピャンビマ、ことができます。いいグラマーじゃろ。レベル5がグラマーピッて。ဒီနေ့ကတော့ N4 ရဲ့ပထမဆုံးအခန်းကိုပြသွားတာဖြစ်ပါတယ်။နောက်ချိန်ရှိရင်လည်းနောက်အခန်းနေခန်းတွေကို share လုပ်ပေးသွားမှာဖြစ်ပါတယ်။နားမလည်တာရှင် comment မှာမေးလို့ရပါတယ်။ငွေချင်းတွေ N4 လေးလာတဲ့သူရှင်လည်း share ပြီးလို့ရပါတယ်။ကျေးဇူးတင်ပါတယ်။